ဒီနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းနဲ့ဆောင်းပါးတစ်ပုဒ်ကတော့ကိုလာဆိုးဝေရေးသားတဲ့ပစီကြီးရွာမှတက်လှန်တန်ဆိုတဲ့ဆောင်းပါးတစ်ပုဒ်ပဲဖြစ်ပါတယ်ယနေ့ဟာအမျိုးသားညီညွတ်ရေးအစိုးရတီထောင်ခဲ့ဒီမှာနှစ်နှစ်မြောက်နေ့လည်းဖြစ်ပါတယ်ယခုခါမှာတော့စစ်ကောင်စီဟာအာဏာသာဆုပ်ကိုင်ထားတော်လဲအစိုးရပုံစံမျိုးဖြင့်အုပ်ချုပ်ဖို့အသာထားထိန်ချုပ်နိုင်စွဲပင်မရှိဆိုသည်ကတကြံရက်များကတက်တည်ခံနေပြီဖြစ်ပါတယ်ဤကိုလည်းဧပယ်လ၄ရက်နေ့ကုလသမဂ္ဂလူအခွင့်အရေးကောင်စီမှမဲမခွဲပဲတင်းကြီးတညွတ်ထဲသဘောတူညီချက်ဖြင့်ရှုတ်ချခဲ့ခြင်းထို့မတိုင်မီကုလထွေထွေညီလာခံမှလည်းအလားတူပုံစံမျိုးနဲ့ရှုတ်ချခဲ့ခြင်းလူညုံရေးကောင်စီမှပထမဦးဆုံးအကြိမ်အဖြစ်ဆုံးဖြတ်ချက်ချမှတ်နိုင်ငံချင်းတို့ဖြင့်စစ်ကောင်စီအားတရားဝင်ရက်တီခွင့်မရှိတဲ့အစိုးရဖြစ်ကြောင်းအတီးပြုတ်ပေးနိုင်ခဲ့ပြီလို့လည်းလူခွင့်ရေးနဲ့ဖွံ့ဖြိုးမှုဆိုင်ရာ Progressive Voice in Asia Forum မှပြောတယ်လို့မစ်စမသတင်းမှပါရှိလာခဲ့ပြန်ပါတယ်မိမိတို့ဘက်မှအသက်သွေးချွေးတို့ဖြင့်ပေးဆက်ခါမဆုံမနစ်ခုခံတွန်းလှန်နိုင်ခဲ့ရတဲ့ယခုလိုအနေအထားမျိုးဖန်တီးနိုင်ခဲ့ခြင်းသာဖြစ်ပါတယ်တမရယုံပြောရေးဆိုခွင့်ရှိသူဦးကျော်စောမှာယခုအခါပြည်သူများရဲ့အသက်အိုးအိမ်စည်းစိမ်ကိုအပြည့်အဝအကာအကွယ်ပေးသွားနိုင်ဖို့ဟာအဓိကစိန်ခေါ်မှုကြီးဖြစ်လာနေတယ်လို့ပြောကြားခဲ့ပါတယ်စစ်တရားတိုင်းပြည်ကိုထိုးထုတ်အုပ်ချုပ်သွားနိုင်မယ်လို့ခေတ်ဆက်ဆက်တင်ကြားတက်မြောက်လာခဲ့သူများဖြစ်၍ရှေ့လျှောက်လဲကျူးလွန်ကြောင်းမိတာဖြစ်ပါတယ်ယခုပင်လူသားချင်းစာနာထောက်ထားစွာအကူအညီပေးနိုင်ရေးကို၎င်းတို့အနိုင်ရရေးအတွက်လက်နက်တပ်ဖွဲ့အသုံးချနေကြပြီဖြစ်ပါတယ်။၎င်းတို့ဘက်မှအနိုင်ရနိုးနဲ့လူစိတ်ပျောက်ခါနီးလန်းမျိုးစုံကျိုးပန်းနေခြင်းကြောင့်တိုင်းပြည်ဟာလည်းဒုတိယကမ္ဘာစစ်နောက်ပိုင်းအဆိုးရွားဆုံးအခြေအနေဆိုက်ရောက်နေပြီဖြစ်ပါတယ်။ထို့ကဲ့သို့အကျက်တဲဆုံးအခြေအနေနဲ့ရင်ဆိုင်နေကြရလို့စစ်တပ်အလိုတော်ကြီးများမှအပပြည်သူများဟာသွားတတိလာတတိနဲ့ကြီးလန့်စားစားနဲ့စားဝတ်နေရေးအတွက်ယုံကန်နေကြရပါတယ်။သူတို့တို့အချင်းဒီဇိုးမှာတိုင်းပြည်နဲ့လူလူအားကဲတင်နိုင်ရင်တစောက်ကန်းသမားများနဲ့ရင်ဆိုင်ဖို့ခံစစ်မှာထိုးစစ်တို့မဖြစ်မနေကူးပြောင်းရတော့မယ်အချိန်ရောက်ပြီဖြစ်တယ်လို့ပစီကြီးမှတက်လှန့်လိုက်ပြီဖြစ်ပါတယ်။စကိုင်းမကွေးရှိတော်လန်ရေးအင်အားစုများအနေဖြင့်မိမိတို့ဒေသရှိပြည်သူများကာကွယ်ပေးနိုင်ရန်စုစုစည်းစည်းဖြင့်ထိုးစစ်ကြီးတရက်ဖော်ဆောင်ရန်လိုအပ်လာပြီလို့ယူဆမိပါတယ်။မြူလာညညရေးဆိုရထိုကိစ္စကိုထိတ်တန့်ဦးစားပေးအဆင့်တတ်မှတ်ပြီးတော့လိုအပ်သည့်မှန်သမျှပံ့ပိုးပေးရမှာဖြစ်ပါတယ်တို့ထိလုံနေ၍မရတော့မိမိဒေတာနာဒီထက်နာဖို့သာရှိပြီးကြာလျင်လူလူရဲ့အယုံကြည်မဲ့ပြီးစိတ်လျော့ကပီလီယာလက်ကံပြူလာခြင်းကိုခံရနိုင်ပွဲရှိပါတယ်မိမိသာစိုးရိမ်မကင်းဖြစ်၍ပြောနေတော့လဲအမျိုးသားညညရေးဆိုရမှာအစီအမံများပြုလုပ်ပြီးလောက်ပြီးလို့ယူဆရပါတယ်ထို့တို့လုံမီလို့လဲယာယီတမနာကြီးဒူဝါလက်ရှိလာမှဂရိပေးထားခဲ့ပြီလဲဖြစ်ပါလေပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်